မင်္ဂလာပါရှင်ယနေ့မတ်လ12ရက်နေ့မှာကြာရောက်မယ်ကဘာကြောက်ကယောဂနေ့အတွက်ယခုဒီနေ့ကနေပြီးတော့ပြည်သူလူထုအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဒီနှစ်2020ကဘာကြောက်ကနေ့ရဲ့ဆောင်ပုဒ်ကတော့ကြောက်ကယောဂကင်းဝေးဖို့ကာကွယ်ရှာဖွေကုသဆုဆိုတဲ့ဆောင်ပုဒ်ဖြစ်ပါတယ်အင်္ဂလိပ်လိုပြောရမယ်ဆိုရင် Kidney Health for Everywhere Everyone From Prevention to Detection and Equity Access to Care ဖြစ်ပါတယ်မြန်မာပြည်မှာနာတာရှည်ကြောက်ကပ်ပျက်စီးတဲ့လူနာပေါ့ဘလောက်ရှိလဲဆိုတဲ့ဟာကိုပေါ့နော်ကိုနဲ့အနီးဆက်ဆုံးနိုင်ငံဖြစ်တဲ့ယူရီးယားနိုင်ငံရဲ့တွက်ထားတဲ့ data တွေနဲ့မြန်မာပြည်ရဲ့ပြည်သူလူထုမှာဖြစ်တာကိုပြန်ပြီးခန့်မှန်းရမယ်ဆိုရင်ပေါ့နော်လူဦးရေတသန်းမှာဆိုလို့ရှိရင် 250 ကျော်လောက်ကနှစ်တိုင်းနာတာရှည်ကြောက်ကပ်ပျက်စီးတဲ့ယောဂါဖြစ်နေပြီလို့တွက်ဆထားပါတယ်ပေါ့နော်ဖြစ်နိုင်ငယ်လို့တွက်ဆထားတယ်အဲ့ဒီအထဲမှာမှာ2019ပေါ့ကျမရေဝန်ကြီးဌာနရဲ့စည်ရင်းစရာတွေအရာပေါ့နော်ဆေးရုံတက်တဲ့လူနာတွေထဲမှာ 15,000 ကျော်ကနာတာရှည်ကြောက်ကပ်ပျက်စီးတဲ့ယောဂါဖြစ်နေတယ်ဆိုတာကိုတွေ့ရပါတယ်ပေါ့နော်အဲ့ဒီထဲမှာမှာတဝက်လောက်ပေါ့57ရာနှုန်းလောက်ကကြောက်ကပ်ရေရှည်အဆုံးစွန်ပြတ်တဲ့ဟာဖြစ်ပြီးတော့အဲ့ဒီလူတွေကကြောက်ကပ်လုံအားကိုပြန်လဲထောက်ကူပေးတဲ့ပေါ့နော်ကြောက်ကပ်ဆေးခြင်းတို့ကြောက်ကပ်အစာထိုးခြင်းတို့နော်နောက်ပြီးတော့တောက်ဆေးထိုးဆေးနဲ့တတ်နိုင်သမျှပေါ့နော်အဆုံးစုံဖြစ်မသွားအောင်ကုသခြင်းเนาะသူတို့ကိုကုညီထောက်ပံ့ပေးခြင်းဆိုတော့ကုသခြင်းနီးလန်းနေနေပဲဆက်ပြီးတော့ဟိုလူတို့ကိုယောဂကုသပေးလဲရှိပါတယ်ကိုတိုင်းပြည်မှာလည်းလူရေက2014ပေါ့နော်တကောင်စရင်းအရာ 52.3% ကျော်ရှိတဲ့အတွက်ပေါ့နော်လူရေတန်းကနှစ်တိုင်းမှာ250ကျော်လောက်ဖြစ်နေတဲ့အတွက်ဒီယောဂကမနေဘူးဆိုတဲ့ဟာကိုတွေ့ရပါတယ်ပေါ့နော်ဒီနှစ်ကြောက်ကပ်ယောဂကိုကာကွယ်ခြင်းနဲ့ရှာဖွေခြင်းအတွက်ကာကွယ်ခြင်းကိုအဆင့်3ခုခွဲထားပါတယ်ပထမအဆင့်ကာကွယ်ခြင်းဒုတိယအဆင့်ကာကွယ်ခြင်းနဲ့တတိယအဆင့်ကာကွယ်ခြင်းတို့ဖြစ်ပါတယ်ကာကွယ်ခြင်းတိုင်းကိုအတွက်သူတို့ကိုရှာဖွေဖို့ပြုလုပ်ထားပါတယ်အဲ့တော့ပထမအဆင့်ကာကွယ်ခြင်းမှာဆိုလို့ရှိရင်ကာကွယ်ခြင်းမှာဟိုယောဂကြောက်ကပ်ယောဂကိုဖြစ်စေတဲ့ risk factor လို့ခေါ်တဲ့ဟာတွေကိုရှာဖွေဖို့လိုပါတယ်နော်အဲ့ risk factor တွေကိုပထမဆုံးအဆင့်အနေနဲ့ရှာဖွေပါမယ်အဲ့ဒီမှာအရေးကြီးတာက risk factor တွေထဲမှာ obesity ဆိုတဲ့အဝလွန်ကျင်းဆိုတာဟာပါပါတယ်နောက်စီးကျူယောဂဖြစ်ခြင်းနောက်သွေးတိုးယောဂဖြစ်ခြင်းနော်နောက်တစ်ခုကကြတော့မွေးရပါပေါ့နော်ကြောက်ကပ်မှာရေအိတ်တဲ့ယောဂတွေဖြစ်ခြင်းနောက်ပြီးတော့အငန်လွန်ကဲတဲ့အစာတောက်တွေကိုစားသုံးခြင်းနောက်တစ်ခုကရေခန့်ချောက်ခြင်းပေါ့နော်ရေကိုလုံလောက်အောင်မတောက်သုံးခြင်းရေခန့်ချောက်ခြင်းနောက်မျိုးယိုးဗီဇာနဲ့ဆိုင်တဲ့ဟာတွေဟာကြောက်ကပ်ယောဂါကိုဖြစ်စေတဲ့အကြောင်းရင်းတွေဖြစ်ပါလေပေါ့နော်အဲ့ဒီအကြောင်းရင်းတွေကိုပထမဆင့်ကာကွယ်ခြင်းအနေနဲ့ကာကွယ်ဖို့အတွက်အဲ့ဒီယောဂါတွေရှိမရှိရှာဖွေရပါမယ်ပေါ့နော်ရှာဖွေတဲ့စီမှာအေးဝါလွန်တဲ့လူတွေကိုဝါရာကိုဟိုရှော့ချဖို့အတွက်လုပ်ဖို့လိုပါတယ်အာပြီးလို့ရှိရင်သူတို့ကိုစီဂျိုယောဂါတို့သွေးတိုးယောဂါတို့ဆိုအကောင်းဆုံးအနေထားရအောင်ကာကွယ်ဖို့လိုပါတယ်။နောက်ပြီးတဲ့အခါကျတော့အငန်ကိုလွန်ကဲစွာစားတောက်ခြင်းမှာကာကွယ်ဖို့လိုပါတယ်။ပထမအဆင့်ကာကွယ်ခြင်းမှာပေါ့နော်။ပြီးတဲ့အခါကျအငန်လွန်ကဲစွာစားတောက်ခြင်းကာကွယ်ဖို့အတွက်သူတို့ကိုအစားတောက်ကိုဘယ်လိုစားရမလဲဆိုတဲ့အနေထားကြီးကိုအကောင်းဆုံးအနေထားလုပ်ပေးဖို့လိုအပ်ပါတယ်ပေါ့နော်။ဒုတိယအဆင့်ကာကွယ်ခြင်းမှာတော့ရည်ရွယ်ချက်ကတော့ပေါ့နော်။ရည်ရှည်ကြောက်ကနာတာရှည်ကြောက်ကပျက်စီးတဲ့ယောဂါဖြစ်သွားပြီဆိုရင်အဲ့ဒီဟာကိုပို့ပြီးတော့ဆိုးမလာအောင်အဆင့်ဆိုးမလာအောင်ကာကွယ်ခြင်းကအဓိကရည်ရွယ်ချက်တစ်ဖြစ်ပါတယ်ရည်ရွယ်ချက်နှစ်ကတော့အဲ့ဒီကြောက်ကယောဂါသမားတွေကနောက်ဆုံးအဆင့်ပေါ့နော်ကြောက်ကဆေးတာတို့လှုပ်ဖို့ကြောက်ကအစားထိုးတာတို့လှုပ်တဲ့အဆင့်ကိုရောက်မသွားဖို့အတွက်ကိုတတ်နိုင်သမျှနှီးအောင်လှုပ်ဖို့ဟာဒုတိယအဆင့်ကာကွယ်ခြင်းရဲ့ရည်ရွယ်ချက်ဖြစ်ပါတယ်ပေါ့နော်အဲ့တော့အဲ့ဒီဟာအတွက်ရှာဖွေခြင်းကဘာတွေလုပ်ရမလဲဆိုတော့အဲ့ဒီယောဂရေနာတာရှည်ကြောက်ကပျက်စီးတဲ့ယောဂဖြစ်ပြီလားဆိုတာကိုရှာဖွေဖို့လိုပါတယ်တွေ့ပြီဆိုရင်သူတို့ကိုသွေးတိုးတို့စီဂျိုတို့အကောင်းဆုံးအနေထားရအောင်ထိမ့်သိမ့်ဖို့အတွက်လိုအပ်တဲ့ဟိုဆေးဝါးတွေကိုပေးရပါတယ်ပေါ့နော်အဲ့ဒီမှာသုံးသင့်တဲ့ဆေးဝါးတွေကိုပေးဖို့ကအရေးကြီးပါတယ်ပြီးတော့သူတို့ကိုအသားတွေအငန်တွေစားတာကိုလျှော့ပြီးတော့သူတို့စားတောက်တဲ့အလေးအကျင့်ကိုတတ်နိုင်သမျှပေါ့နော်ဟင်းသီးဟင်းရွက်နဲ့အငန်တွေကိုရှော့စားတဲ့အစားတောက်ပုံစံမျိုးတွေကိုသူတို့ကိုရှာဖွေပြီးတော့သူတို့ရှင်းပြရပါမယ်သင်ကြားပေးရပါမယ်လိုက်နာဖို့အတွက်ကိုကတတ်နိုင်သမျှသူတို့ကိုပညာပေးပြီးတော့အားပေးရပါမယ်ပေါ့နော်တတိယအဆင့်ကာကွယ်ခြင်းမှာလည်းအဲ့လိုပဲရည်ရွယ်ချက်ရှိပါတယ်ပေါ့နော်ရည်ရွယ်ချက်ကနာတာရှည်ကြောက်ကပ်ပျက်စီးတဲ့ယောဂါဖြစ်လို့
ခံစားနေရတဲ့အစိတ်အတော့ကြောက်ကစိတ်တက်တယ်ဆိုတဲ့လက္ခဏာတွေတတ်နိုင်သမျှရောကြသွားအောင်နဲ့သူတို့တွေနဲ့ဒီယောဂနဲ့ပတ်သက်ပြီးဆက်နွယ်လာတဲ့ပေါ့နော်နှလုံးယောဂဟိုနှလုံးသွေးကြောခြင်းယောဂအုံနောက်ကိုသွားတာသွားလာမှုနေတဲ့အတွက်အုံနောက်လေးဖျားခြင်းယောဂအဲ့ဒီဟာတွေမဖြစ်အောင်ကာကွယ်ဖို့ကတော့တတရားဆင်းရဲရည်ရွယ်ချက်ဖြစ်ပါလေပေါ့နော်သူနဲ့တွဲဖက်လာတဲ့ယောဂတွေပေါ့နော်အမှနှလုံးယောဂပါတယ်နောက်ပြီးကျအစာတောက်အဟာရချိုးချံရင်းနဲ့သူတို့မှအဟာရချို့တဲ့သွားတဲ့ဟာမျိုးပေါ့နော်ဒါမျိုးတွေတတ်နိုင်သမျှမဖြစ်အောင်ကာကွယ်ဖို့ကတတရားဆင်းရည်ရွယ်ချက်ဖြစ်ပါတယ်အဲ့ဒါအတွက်ဘာတွေလုပ်ပေးရမလဲဆိုတော့သူတို့ကြောက်ကအစိတ်တက်တာတွေရေခနာကိုကရေတွေကိုကိုအောင်မထုတ်နိုင်လို့ဖောရောင်လာတဲ့ဟာတွေအဲ့ဒါတွေကိုတတ်နိုင်သမျှသူတို့ထိမ့်သိမ့်ပေးရပါမယ်နောက်နာတာရှည်ကြောက်ကပျက်စီးတဲ့ယောဂဖြစ်တဲ့လူတွေကများသောအားဖြင့်နှလုံးကိုဒုက္ခပေးပြီးတော့နှလုံးယောဂနဲ့အသက်အန္တရာယ်ဖြစ်ကြတာများပါတယ်အဲ့တော့သူတို့ကိုနှလုံးနဲ့ပတ်သက်တဲ့ဟာတွေမဖြစ်အောင်အတွက်เนาะသူတို့ကိုတတ်နိုင်သမျှကာကွယ်ကုသရည်တွေလုပ်ပေးရပါတယ်ပြီးတဲ့အခါကျခုနလိုပေါ့เนาะအစာတောက်အရန်ကိုချိုးချံချွေတာရတယ်ချိုးချံချွေတာရတယ်ဆိုတဲ့ဟာဟိုယောဂဟိုကြောက်ကစိတ်တက်မှာဆိုးလို့ပေါ့เนาะသူတို့ရှော့စားခိုင်းတဲ့ဟာတွေကြောင့်အဟာရချို့တဲ့မှုတွေမဖြစ်အောင်သူတို့အတွက်မှန်ကန်တဲ့အစာအတော့အစီအစဉ်လေးကိုဆောင်ရွက်ပေးဖို့လိုပါတယ်ပေါ့နော်ဟိုဒိုက်ယက်ပလန်လေးပေါ့နော်ပြီးတဲ့အခါကျနောက်ဆုံးမှသူတို့တွေကကြောက်ကအဆုံးစုံပြည့်စက်ယောဂရဲ့ထုံးစံအတိုင်းပေါ့နော်သူတို့ကကြောက်ကဆေးရတယ်ဆိုတဲ့ဟာတွေရောက်လာမယ်ကြောက်ကအစာထိုးရတယ်ဆိုတဲ့ဟာတွေရောက်လာမယ်ပေါ့နော်အဲ့ဒီအချိန်မှာသူတို့ကြောက်ကဆေးဖို့လိုအပ်မေဟာရီကြောက်ကအစားထိုးဖို့လိုအပ်မေဟာရီနောက်ပြီးတော့တောက်ဆေးစားစီနဲ့သွားဖို့ဟာရီနော်နောက်ပြီးတဲ့အခါကျလို့ရှိရင်သူတို့ကိုအဲ supportive care လို့ခေါ်တာပေါ့နော် supportive care ဆိုတာသူတို့ကိုတတ်နိုင်သမျှသူတို့ရဲ့နေထိုင်မှုအဆင့်ကိုကျန်းကျန်းမာမာပုံစံလေးနဲ့ပေါ့နော်ကျန်းမာရေးအရန်ဆိုးရတဲ့ပုံစံမျိုးမဖြစ်အောင်ပေါ့နော်ဘေးကနေပြီးတော့ကုညီပံ့ပိုးပေးတဲ့နီလန်းတွေကိုသူတို့ကိုလုပ်ပေးရပါမယ်ပေါ့နော်ဒါကတော့တတိယအဆင့်ဖြစ်ပါတယ်အဲ့တော့ဒီအဆင့်၃ဆင့်ကိုတတ်နိုင်သမျှကာကွယ်ခြင်းနဲ့ရှာဖွေကုသခြင်းတွေလုပ်ပြီးခြင်းအဖြစ်ပေါ့နော်ဒီနာတာရှိကြောက်ကပ်ပျက်စီးတဲ့လူနာတွေဟာအဆုံးစွန်ကြောက်ကပ်ပျက်စီးတဲ့အဆင့်မှာခုနပြောတဲ့ကြောက်ကပ်အစားထိုးတာတို့ကြောက်ကပ်ဆေးရတာတို့ကိုရောက်မသွားအောင်တတ်နိုင်သမျှကာကွယ်ပေးရပါမယ်ပေါ့နော်အဲ့တော့သူတို့ကာကွယ်ခြင်းမှာပဲဖြစ်စေကုသခြင်းမှာပဲဖြစ်စေပြီးသူလူတိုင်းအတွက်ပေါ့ဒီယောဂဖြစ်တဲ့လူတိုင်းအတွက်တာတူညီမျှပေါ့နော်ကုသပေးနိုင်မယ်ကုသရေးစနစ်ကလေးကိုပေါ့နော်အဲ့ဒီဟာလေးကိုဟိုတတ်နိုင်သမျှလုပ်ပေးချဖို့အတွက်ပေါ့နော်အဓိကရည်ရွယ်ပြီးတော့ဒီနှစ်2020ကမ္ဘာကျောက်ကပ်နေ့ရဆောင်ဖို့အတိုင်းပေါ့နော်ကျောက်ကပ်ယောဂကင်းဝေးဖို့ကာကွယ်ရှာဖွေကုသစုဆိုတဲ့ဆောင်ဖို့လေးအတိုင်းပဲပေါ့နော်ပြည်သူလူထုအားလုံးမှာကျောက်ကပ်ယောဂကင်းဝေးဖို့အတွက်ကျမတို့ကာကွယ်ရေးတွေရှာဖွေကုသပေးရေးတွေနောက်ပြီးတော့လိုအပ်တဲ့ကျမကြီးစောင့်ရှောက်မှုစနစ်ကိုပေါ့နော်တာတူညီမြအားလုံးပဲရရှိနိုင်ဖို့အတွက်ကြီးရွယ်ပြီးတော့ကမ္ဘာကျောက်ကပ်နေမှာပြည်သူလူထုအားလုံးကိုကျမချမ်းသာဖို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်စီဖမ် caring for well-being